Afghanistan မှာအမျိုးသမီးလူသမားတွေကိုတာလီဘန်ကပိတ်ပင်လိုက်တဲ့အတွက်အရေးကြီးတဲ့ program တချို့ကိုရာရဲဆိုင်းလိုက်ရသလိုတခြားသောရှားမှုတွေကိုလည်းခေတ္တကျဉ်းစားထားမှာဖြစ်တယ်လို့ကုလသမဂ္ဂကပြောပါတယ်။ကုလသမဂ္ဂ agency နဲ့အကူအညီဘေးရအစုအဖွဲ့တွေရဲ့အကြီးအကဲဖြစ်တဲ့ကုလသမဂ္ဂအကူအညီဘေးရအကြီးအကဲ Martin Griffith ကအကူအညီပေးဝေမှုမှာအမျိုးသမီးတွေရဲ့ပါဝင်မှုဟာရှိနိုင်ရမှာမဟုတ်ပဲဆက်လက်လှုပ်ဆောင်ရမှာဖြစ်တယ်လို့တောင်းဆိုထားတာပါ။လူသားချင်းစာနာထားထားမှုဆိုင်ရာလုပ်ငန်းတွေမှာအမျိုးသမီးတွေကိုပိတ်ပင်တာဟာ Afghan အားလုံးအတွက်အသက်အန္တရာယ်ကိုချက်ချင်းထိခိုက်စေပါတယ်အခုအချိန်မှာအမျိုးသမီးဝန်ထမ်းတွေမရှိတဲ့အတွက်ကြောင့်ခိတ္တကျနာခဲ့ရပါတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဒါအပြင်လူသားချင်းစာနာထောက်ထားမှုအတိုင်းဝန်တစ်ခုအနေနဲ့လုပ်ငန်းလက်ပတ်မှုဆိုင်ရာကန့်သတ်ချက်တွေကိုလစ်လျူရှုလို့မရပဲအသက်ကယ်ဖို့နဲ့အချိန်နဲ့အမျှလုပ်ရှာမှုတွေကိုဆက်ပြီးကြိုးစားရမှာဖြစ်တယ်လို့အမျိုးသမီးကယ်ဆယ်လို့သားတွေမပါပဲလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေမပေးနိုင်တာကြောင့်လှုပ်ရှားမှုတွေကိုရပ်ဆိုင်းထားရမှာဖြစ်တယ်လို့ဆိုထားပါတယ်အမျိုးသမီးအကူအညီပေးရလို့သားတွေကိုပိတ်ပင်လိုက်တယ်လို့တာလီဘန်တွေကကြေညာတာဟာပြီးခဲ့တဲ့သတင်းပတ်ကအမျိုးသမီးတွေတက္ကသိုလ်တက်ရောက်တိုက်ခွင့်ပိတ်ပစ်လိုက်တာနဲ့အထက်တန်းကျောင်းတက်ရောက်ခွင့်ရဆိုင်းလိုက်ခြင်းကြောင့်ဆက်ပြေဖြစ်တယ်လို့သိရပါတယ်။ကမ္ဘာစားနပ်ရိက္ခအစီအစဉ်သူ FP ကမ္ဘာ့ကျန်းမာရေးအဖွဲ့သူ HO UNICEF ကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ် UNDP UNHCR HR နဲ့ UN တို့ရဲ့အကြီးအကဲတွေလက်မှတ်ရေးထိုးထားတဲ့ကြေညာချက်မှာနိုင်ငံလူဦးရေရဲ့ထက်ဝက်ကိုလူအဖွဲ့အစည်းအတွက်ပံ့ပိုးကူညီတာကနေဖယ်ထုတ်ဖို့ဘယ်နိုင်ငံမှမလုပ်သင့်ဘူးလို့ဖော်ပြထားပါတယ်။အမျိုးသမီးအကူအညီပေးရလို့သားတွေကိုပိတ်ပင်နေတာလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးရအပေါ်မှာမိခိုးနေရတဲ့အာဖဂန်ပြည်သူတန်ပေါင်းများစွာရဲ့အသက်အရှင်သန်မှုအတွက်အနေရဖြစ်စီတယ်လို့ဆိုထားပါတယ်။ကမ္ဘာလုံးဆိုင်ရာအုပ်စုကြီးလေးခုကလည်းအမျိုးသမီးဝန်ထမ်းတွေမပါဘဲသူတို့ရဲ့ program တွေကိုမလုပ်ဆောင်နိုင်တဲ့အတွက်လုံခြုံရေးပတ်မှုတွေကိုရပ်ဆိုင်းထားတယ်လို့ပြောပါတယ်။အာဖဂန်နစ္စတန်မှာလူပေါင်း28တန်းကျော်ဟာအငတ်ဘေးအနေရစီပွားရေးကြဆင်းမှုဆင်းရဲမွဲတေမှုနဲ့ပြင်းထန်တဲ့ဆောင်းရာသီတို့နဲ့ရင်ဆိုင်နေရချိန်မှာအခုလိုပိတ်ပင်တံပြက်မှုတွေထွက်ပေါ်လာတာပါတာလီဘန်တို့အာဏာသိမ်းပြီးနောက်ပိုင်းမင်္ဂလိပ်တွေရဲ့ပညာရေးကိုအကြီးအကျယ်ပိတ်ပင်ကြတယ်လို့ဆောင်နေသလိုအမျိုးသမီးအခွင့်အရေးတွေတိတိတတ်တာချိုးဖောက်နေတဲ့အတွက်နိုင်ငံတကာကတာလီဘန်အစိုးရကိုအသိမမပြုထားပါဘူးအမျိုးသမီးအခွင့်အရေးပေးလို့သားတွေကိုပိတ်ပင်ထားတာကိုပြန်လည်ပယ်ဖြတ်ပေးဖို့နဲ့ကြောင်းပြတ်တက်ခွင့်ပြုဖို့နိုင်ငံပေါင်း12နိုင်ငံနဲ့ EU တို့ကတာလီဘန်တွေကိုတောင်းဆိုထားပါတယ်ကျွန်တော်အာသစ်ပါဒီသတင်းကိုရိုက်တာမှမှီးညံ့ပြီးတင်ဆက်ပေးထားတာပါ